လုံးမဲမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်တော့ Manchester City က Benfica အသင်းရဲ့နောက်ခံလူ Ruben Dias ကိုပေါင်65တန်းနဲ့ခေါ်ယူသွားပြီဖြစ်ပါတယ်သူတို့ရဲ့နောက်ခံလူ Nicolas Otamendi ကတော့ Portugal ကိုပြောင်းရွှေ့မှာဖြစ်ပြီးတော့ကစားမတစ်ယောက်အလိုက်ပေးခဲ့ရတာပါ Man City ကဒီ23နှစ်ပဲရှိသေးတဲ့ Portugal နောက်ခံလူကို6နှစ်စာချုပ်ချုပ်ဆိုလိုက်တာပါဒါဟာ Man City အတွက်ဖက် Guardiola ရောက်ပြီးတဲ့ကခံစစ်ကစားမတွေအားလုံးအတွက်ကိုစုစုပေါင်းသုံးခဲ့တဲ့ပြောင်းရွှေ့ကြီးက417တန်းကျော်ရှိခဲ့တာပါဆိုတော့ကလပ်တင်းတသင်းကိုတော့ဝယ်လို့ရတဲ့ Guardiola ရဲ့ခေါ်ယူမှုပဲဖြစ်ပါတယ်ဒါအပြင် Manchester City ဟာဒီ Ruben Dias ကိုခေါ်ယူခဲ့တဲ့အချိန်မှာကလပ်တင်းဘက်ကကမ်းလှမ်းလာတဲ့အချိန်ကစားမကိုယ်တိုင်က Man City ရဲ့ကမ်းလှမ်းမှုကိုလုံးဝကိုညှင်းဆန်ပယ်ချနိုင်ခြင်းမရှိဘဲချက်ချင်းလက်ခံခဲ့တယ်လို့သူကအတည်ပြုပြောခဲ့ပါတယ် Man City ဟာတစ်ချိန်နဲ့မှာပဲအပြောင်းရွှေ့ဈေးကွက်မှာနောက်ထပ်ကစားမတစ်ယောက်ကိုသူခေါ်ဖို့လုပ်နေသေးတယ်အဲ့ဒါပြီးရင်တော့သူတို့ရဲ့ transfer ဈေးကွက်ကိုပိတ်မယ်လို့ဆိုပါတယ်အဲ့ဒါကတော့သူတို့ရဲ့ဘယ်နောက်ခံလူ Zinchenko ကို Barcelona ကိုခေါ်ဖို့ကမ်းလှမ်းထားတယ်ဒါအပြင် Zinchenko သာထွက်သွားခဲ့ရင်သူ့ရဲ့နေရာမှာအစားထိုးမဲ့ဒါဗစ်အာလာဘာနဲ့Tagliafico နှစ်ယောက်ထဲကတယောက်ကိုသူတို့ကြည့်နေတယ်ဒါပေမဲ့အလဘာကိုတော့ပုံမှန်အတိုင်းဖြစ်သူတို့ပြီးခဲ့တဲ့ရက်ပိုင်းကပြောထားတဲ့သတင်းတွေရစာချုပ်တက်တန်းကုံဆုံးတော့မဲ့သူကိုနောက်ရာသီမှာအလွတ်ပြောင်းရွှေ့ခြင်းနဲ့ဝယ်မယ်လို့ပြောထားပေမဲ့အခုကျတော့ဘယ်နောက်ခံလူတယောက်ကိုတီးတီးတသားသူတို့လိုနေတဲ့အတွက်ဒါပေမဲ့အလဘာကိုဒီနေ့ရာသီမှာတည်းကခေါ်ဖို့လုပ်နေတယ်ဒါအပြင် IS ကဘယ်နောက်ခံလူ Tagliafico ကိုလည်း Manchester City ကကြည့်နေတယ်သူတို့နှစ်ယောက်သာရောက်လာလို့ပြောင်းရွှေ့ဈေးကွက်ပိတ်မယ်လို့ Guardiola ကကြေညာထားတာပါဒါအပြင်လီဗာပူးအသင်းကကွင်းလက်ကစားမတီယာဂိုအက်ခန်တာရာကနှစ်ပတ်ဒဏ်ရာရနေတဲ့အပြင် International ပွဲတွေမှာပြန်လာမှာဖြစ်တဲ့အပြင်အခုလောလောဆယ်မှာကူးစက်ရောဂါခံစားနေရတဲ့အတွက်သူနေအိမ်မှာ14ရက်နေထိုင်ရမယ်ဒါပြီးတော့မှသူ့အနေနဲ့ပြန်ပြီးတော့ကလပ်အသင်းနဲ့လေ့ကျင့်မှုတွေပြန်လဲလုပ်ရမယ်လို့လီဗာပူးဘက်ကယာဂန်ကလော့ကအတီးပြောထားတာပါလီဗာပူးဟာဒီတပတ်အတွင်းမှာပဲလူငယ်ကစားမလေးဘရီစတာကိုအပိသက်ရောင်းချသွားမယ်လို့ပြောပါတယ် Sheffield United ကပေါင်တန်း20ထိတိုးပေးထားပြီး Crystal Palace တို့ကလည်းမရရအောင်ခေါ်တဲ့ခါမှာသူတို့အသင်းကြားမှာအပြိုင်ဆိုင်ဖြစ်နေတယ်လီဗာပူးကတော့အဲ့ဒီကစားမကိုရောင်းထုတ်ဖို့ပြင်ဆင်ထားပြီးသားဖြစ်တဲ့ကြောင့်ဒါလက်ရှိနေထားရဘယ်သူရမလဲဆိုတာစောင့်ကြည့်ရမှာပါManchester United ကတရှိန်လုံးခေါ်ဖို့ကြိုးစားနေတဲ့ Borussia Dortmund ရဲ့ Jadon Sancho ကိုအင်္ဂါနေ့ညကပေါင်91.3တန်းတန်ကြီးရှိတဲ့စာချုပ်တစ်ခုနဲ့ကန်လန်လိုက်တယ်။အဲ့ဒီကန်လန်မှုက United က83တန်းကို cash ပေးမှာဖြစ်ပြီးတော့ကျန်တဲ့18.3တန်းကိုအပိုစုချင်းဝင်နဲ့ထည့်သွင်းပေးမှာပါ။ဒါပေမဲ့ German club ကချက်ချင်းပယ်ချလိုက်တယ်။သူတို့သတ်မှတ်ထားတာ108တန်းပါငွေသားကြီးပဲလိုချင်ပါတယ်အပိုစုချင်းဝင်မလိုချင်ဘူးလို့ပြောတဲ့အတွက်ဒီပြောင်းရွှေ့ကပြက်ပြက်တော့ဖြစ်သွားပြီလို့ဆိုပါတယ်ဒါအပြင်တစ်ချိန်တည်းမှာ United ဟာ Plan B အနေနဲ့ Barcelona ရဲ့တောင်ပံကစားမ Ousmane Dembele ကိုခေါ်မယ်ဆိုပြီးသတင်းထွက်ခဲ့တယ် Sky Sport သတင်းစာမှာရော AS သတင်းစာမှာရော Marca မှာရောတော်တော်လေးများများဖော်ပြတယ် United ကယူရိုတန်း50နဲ့60ကြားနဲ့သဘောတူနိုင်နေဆိုပြီးတော့အားလုံးကဖော်ပြထားပေမဲ့ဒီကနေ့မနက်သတင်းမှာတော့ Dembele ကိုတိုင်ဝန်ခံထားပြီးတော့ကျွန်တော်ဟာ Barcelona အသင်းကနေလုံးဝထွက်ခွာမှာမဟုတ်တဲ့ကြောင့်Manchester United ကိုပြောင်းရွှေ့မှာမဟုတ်ဘူးလို့အတီလင်းကိုညင်းဆိုလိုက်ပြီး Manchester United ကတစ်ချိန်တည်းမှာတိုက်စစ်မှုတွေကိုခေါ်ဖို့လုပ်နေတဲ့အချိန် PSG ရဲ့တိုက်စစ်မှုဟောင်း Edinson Cavani နဲ့ Real Madrid ရဲ့ကစားမ Luka Jovic တို့နှစ်ယောက်ကိုသူတို့ခေါ်ခြင်းနဲ့ Real ကတော့ Jovic ကိုအငှားချမှာဖြစ်ပြီးတော့ Cavani ကတော့အလွတ်ပြောင်းရွှေ့ခြင်းနဲ့ရမှာပါ Tottenham Hotspur နဲ့ Chelsea တို့ကစားခဲ့တဲ့ League ဖလားပေါ် Carabao Cup ရဲ့ရှုံးထားဆင့်ပွဲမှာဒီဆရာနဲ့တပည့် Lampard နဲ့ Mourinho တို့စကားများကြတယ်ကွင်းပြင်ပမှာအဓိကကဘာလဲဆိုတော့ Lampard ကို Mourinho ကပြောတာကသူ့အနေနဲ့လည်းရှုံးတဲ့ချိန်မှာမထိုင်နေပဲနဲ့ထပြီးတော့ကလပ်အသင်းကိုအမြဲတမ်း support လုပ်ပြီးတော့ညွှန်ကြားနေရမယ်လို့သူပြောလိုက်တာဒီကြားထဲမှာ Lampard နဲ့ပတ်သက်တဲ့အကြောင်းကိုသူထပ်ပြောတာဗါလဲဆိုတော့ Lampard ဟာကစားမဘွားမှာအောင်မြင်မှုတွေအများကြီးရတဲ့ပြည့်စုံတဲ့ကစားမတစ်ယောက်လို့ပြောရပေမဲ့နီးပြဘွားမှာတော့သူ့အနေနဲ့တင်ယူစရာတွေအများကြီးရှိသေးတယ်လို့ Mourinho ကပြောခဲ့တာပါအဲ့ဘွဲမှာအရန်ကစားမတွေအများစုပါတဲ့ Tottenham က Chelsea ကိုနိုင်သွားခဲ့တဲ့အတွက်ဒီ Mourinho အနေနဲ့အခုလောလောဆယ်မှာသူ့ရဲ့လုပ်ရက်ကမှန်ကန်တယ်လို့ပဲပြောရမှာပါဒါပေမဲ့ Lampard ကတော့သူ့ရဲ့တပည့်တစ်ယောက်အနေနဲ့သူကပြောတာပါရှုံနိုင်တဲ့ကိုအသင်းကိုဘေးကနေ support လုပ်ပြီးတော့တောက်လျှောက်ညွှန်ကြားရမယ်ဆိုပြီးသူကပြောတာပါအဲ့ဘွဲမှာထူးထူးခြားခြားပွဲချိန်85မိနစ်မှာ Tottenham Hotspur ရဲ့နောက်ခံလူဖြစ်ကစားနေတဲ့ Eric Dyer ကကွင်းထဲကထွက်သွားပြီးတော့အိမ်သာကိုပြေးထွက်သွားတဲ့အချိန်မှာအဲ့ချိန်မှာ Spur က Chelsea ရဲ့နောက်ထပ်အနိုင်ကိုမပေးရဖို့နဲ့ခြေပါကိုရဖို့ကြိုးပမ်းတဲ့အချိန်မှာတယောက်ရော့သွားတဲ့အတွက် Mourinho ဒေါသထွက်ပြီးတော့ Eric Dyer နောက်ကိုလိုက်သွားအချိန်မှာ Eric Dyer ကဝေဒနာကိုမခံစားနိုင်လို့တွိုင်းလက်သွားတာဆိုတော့အိမ်သာကပြန်လာပြီးတဲ့အချိန်မှာ Mourinho ကိုယ်တိုင်ချက်ချင်းခေါ်ထုတ်လို့သူချက်ချင်းပြန်ပြီးတော့ကွင်းထဲကိုပြန်သွားတဲ့အချိန်မှာပွဲပြီးမှထူးထူးဆန်းဆန်းပဲ Eric Dyer က Man of the Match လို့ခေါ်တဲ့အကောင်းဆုံးဆုရခဲ့တယ် Man of the Match အကောင်းဆုံးဆုရခဲ့တဲ့အတွက်သူသွားခဲ့တဲ့
အိမ်သားရဲ့ခုံလေးပေါ်မှာကျွေကုံလေးပေါ်မှာတင်ပြီးတော့ Man of the Match ဆုရတဲ့ဆုလေးနဲ့သူ့ရဲ့ Instagram မှာတင်ခဲ့တယ်အဲ့ဒါကိုပေးသက်တော်တော်များများမှာ Twitter မှာ social media မှာအားလုံးကသဘောကျနေကြတယ်ဒီကြားထဲမှာ Tottenham Hotspur ဟာ Inter Milan နောက်ခံလူ Milan Skriniar ကိုခေါ်ဖို့လုပ်တဲ့အချိန် Inter ဘက်ကယူရိုတန်း65တန်းလောက်ထိလိုချင်တဲ့အချိန် Spurs ကလည်း90ပဲပေးတဲ့အခါမှာညှိမရဖြစ်နေတယ် Spurs အနေနဲ့နောက်ထပ် target ကိုရအောင်ခေါ်နေသေးတယ်သူတို့ရဲ့နံပါတ်1ခံစစ်မှုက Milan Skriniar ဒုတိယတစ်ယောက်ကတော့ Rudiger ဆိုပြီးသူတို့ပြောထားတယ်ဒါအပြင် Napoli ရဲ့တိုက်စစ်မှု Milik ကိုလည်းသူတို့ရဲ့ radar ထဲမှာထည့်ထားတယ်နောက် Bayern Munich အသင်းကတော့အခုလောလောဆယ်မှာ Sergio Dest ကိုဆုံးရှုံးလိုက်ရပြီးနောက် Barcelona နဲ့အပြိုင်ခေါ်ဖို့ကြိုးပမ်းခဲ့တဲ့ Ajax ဇာမလေးကိုသူတို့မရတဲ့အတွက်ညာနောက်ခံလူတစ်ယောက်ကိုသူတို့ပြန်ရှာနေတယ်ပြီးခဲ့တဲ့ရက်ပိုင်းကတော့ Norwich City ရဲ့ညာနောက်ခံလူMax Aaron ကိုခေါ်ဖို့ကြိုးပမ်းနေတယ်အခုနောက်တစ်ယောက်က Brighton ရဲ့ Lamptey ပေါ့ Chelsea က Brighton ကို3တန်းနဲ့ရောင်းချခဲ့တဲ့ Lamptey ကို Bayern ကခေါ်ဖို့လုပ်နေတယ်သူ့ရဲ့ကားတဲ့ပေါက်ကြီးကပေါင်9တန်းနဲ့12တန်းကြားမှာရှိပါတယ် Brighton ကတော့သူတို့အနေနဲ့15တန်းနဲ့30ကြားရရင်တော့ Lamptey ကိုရောင်းထုတ်မယ်လို့ပြောထားတယ်ဗျပြင်သစ်ကလပ်စိတ်အတီယန်အသင်းကလည်း Leicester City ခေါ်ချင်နေတဲ့သူတို့ရဲ့နောက်ခံလူ Fofana ဆိုတဲ့ကစားမကိုရောင်းတော့မယ်အသက်19နှစ်ပဲရှိတဲ့ဒီနောက်ခံလူဟာတကယ့်ကိုပြင်သစ်လိမှာတကယ့်ကို rate လောက်ခံထားရတဲ့နောက်ခံလူပါ Leicester ဘက်ကကန်လန်ထားတဲ့ပေါင်တန်း30ကိုဒီပြင်သစ်ကလပ်ကလက်ခံလိုက်ပြီးဆိုပြီးတော့ပြင်သစ်ဂျာနယ်တွေမှာဖော်ပြထားတာပါမကြာမီချိန်တွင်မှာပဲသူဟာအင်္ဂလန်ကိုလာပြီးစစ်စစ်မှုတွေပြုလုပ်ဖို့လက်စတာကိုပြောင်းရွှေ့ဖို့လုပ်တော့မယ်လို့ဖော်ပြထားပါတယ်လက်စတာဟာဘန်လီရဲ့နောက်ခံလူတာကော့စကီကိုလည်းခေါ်ယူဖို့သဘောတူညီမှုရတယ်ဆိုတဲ့ report တစ်ခုတော့ဖော်ပြထားတယ်ဒါပေမဲ့ကျွန်တော်အထင်တော့မဖြစ်နိုင်ဘူးဗျDaily Mirror နဲ့ Daily Mail မှာတော့ဘန်လီနောက်ခံလူတာကော့စကီကလက်စတာကိုပြောင်းဖို့သဘောတူလိုက်ပြီလို့ဖော်ပြထားပါတယ်နောက် Bayer Leverkusen အသင်းကတော့ Arsenal အသင်းရဲ့နောက်ခံလူ Sia Klasnic ကိုခေါ်ဖို့ပုဂ္ဂိုလ်ရေးဆိုင်ရာသဘောတူညီရပြီးပြောင်းရွှေ့ခြင်းလဲသဘောတူညီမှုရထားပါပြီ။မေဂျော်အားကစားဂျာနယ်လေး Fabrizio ရဲ့အဆိုအရယူရို17တန်းနဲ့အပြောင်းရွှေ့ဖြစ်မှာဖြစ်ပြီးတော့အပိုစုချင်းငွေတွေပါထပ်ပြီးထပ်သွင်းပေးမယ်လို့ဆိုပါတယ်29နှစ်ရှိတဲ့ Klasnic ကတော့2018ခုနှစ်မှာရှော့ကာကနေအလွတ်ပြောင်းရွှေ့ခြင်းနဲ့ပြောင်းလာတာပါ48နာရီအတွင်းမှာပဲသူဟာအပိသက်ပြောင်းရွှေ့တော့မှာပါတစ်ချိန်တည်းမှာပဲအာဆနယ်ဟာ Lucas Torreira ကိုရောင်းချဖို့ပြင်ဆင်တဲ့ချိန် Torreira ရဲ့ agent ဖြစ်သူက Madrid ကိုရောက်ပြီးတော့ Atletico Madrid နဲ့အပိသက်ပြောင်းရွှေ့ခွင့်ရဖို့ကြိုးပမ်းနေတယ် Atletico Madrid ကအငှားနဲ့ခေါ်ခြင်းနဲ့ Torreira ကပြောင်းခြင်းတဲ့ချိန်အာဆနယ်ကတော့အပိသက်ရောင်းချဖို့ကိုဒါစိတ်ဝင်စားနေတာပါဆိုတော့ဒါက agent ဖြစ်သူနဲ့ Atletico Madrid အကြားအာဆနယ်အကြားမှာ3ပွင့်ဆိုင်ဆွေးနွေးနေစေဖြစ်ပါတယ်နောက်တစ်ခုကတော့ Arsenal အသင်းရဲ့ညာနောက်ခံလူ Hector Bellerin ကဒီနေ့ရာသီမှာ Arsenal အသင်းရဲ့ခြေစွမ်းနဲ့ပတ်သက်ပြီးဝေဖန်မှုတွေရှိကြပေမဲ့ကလပ်အသင်းဟာတိုးတက်မှုတွေများစွာရှိတယ်။ထို့သဖြင့် Mikel Arteta လက်ထက်မှာကလပ်အသင်းဟာအများကြီးတိုးတက်သွားကြောင်းသူပြောခဲ့ပြီး Liverpool ကိုရှုံးသွားသည့်တိုင်အောင်သူတို့အနေနဲ့ကစားကွက်ကစားပုံကိုပြောင်းလဲပြင်ဆင်သွားမှာမဟုတ်ဘူးလို့ဆိုခဲ့ပါတယ်။ဒါကတော့အဓိကခံစစ်အရန်ကစားလုံးတယ်ဆိုပြီးတော့ပြိုင်ဘက်ပိတ်သက်တွေတော်များများကဝေဖန်နေကြတာပါ။ဒီချိန်ထဲမှာပဲ Chelsea ကထွက်မယ်ဆိုပြီးသတင်းထွက်နေတဲ့ Callum Hudson-Odoi ကို Bayern Munich အသင်းကခေါ်နေတယ် Hudson-Odoi ကိုတိုင်ကဘိုင်ယန်ကိုပြောင်းကျင်နေတဲ့ပုံရတယ်ဗျဘိုင်ယန်ကတော့သူ့ကို Ivan Perisic ရဲ့နေရာမှာအစားထိုးဖို့အငှားနဲ့ခေါ်ဖို့လုပ်နေတယ် Hudson-Odoi ကလည်း Chelsea ကထွက်ပြီးတော့သူ့အနေနဲ့အသင်းပြောင်းကျင်နေတဲ့ပုံစံမျိုးရပါတယ်နောက်တစ်ချိန်ထဲမှာပဲနောက်ခံလူ Rudiger ကိုလမ်ဘတ်ကအဲ့ဒီပွဲအပြီးမှာဘာပြောလဲဆိုတော့သူ့အနေနဲ့Rudiger ကိုရောင်းချမှာမဟုတ်ဘူး Rudiger ကိုရောင်းချဖို့အတွက်အားလုံးကိုသူညှင်းဆန်သွားတယ်ဒါပေမဲ့ ESPN သတင်းဌာနရဲ့ဖော်ပြချက်အရ Rudiger သာဥရောပကလပ်တွေ Premier League မဟုတ်ပဲဥရောပကလပ်တွေကိုပြောင်းခဲ့ရင်တော့ Chelsea ဘက်ကရောင်းချသွားဖို့ရှိတယ်ဆိုပြီးဖော်ပြထားပါတယ်ဒါအပြင်လမ်ဘတ်က Victor Moses ဟာသူ့ရဲ့ plan ထဲမှာမပါဘူးလို့ပြောထားပြီးတော့ Bakayoko လည်းဒီတိုင်းပဲမကြခင်တွင်းမှာပြောင်းရွှေ့ဖို့တက်ကိုသူမျှော်လင့်နေတယ်အဓိကအဲ့ဒီကစားမတွေထွက်သွားရင် Declan Rice ကိုသူတို့အနေနဲ့နောက်ဆုံးချိန်ထပ်ပြီးတော့ဂျိုးပန်းဖို့သူတို့လှုပ်ဆောင်နေတာပါနောက်ဘာစီလိုနာအသင်းကလည်းအသစ်ခေါ်ထားတဲ့လူငယ်ကစားမ Sergio Dest ကအခုဘာစီလိုနာမြို့ကိုဗိုလ်ဒူးနဲ့အစောပိုင်းတွေကရောက်လာပြီးဒီနေ့စစ်မှာပါပြောင်းရွှေ့ကြီးကတော့ယူရို23တန်းပလက်အပိုစုကြီး9တန်းနဲ့အပိသက်သွားခဲ့ပြီဖြစ်ပါတယ် AC Milan အသင်းကလည်း Real Madrid အသင်းရဲ့နောက်ခံလူ Nacho Fernandez ကိုခေါ်ဖို့လုပ်နေတယ်ဆိုတော့ Real နဲ့ AC Milan ကြားမှာအဆွေးနွေးနေပြီးတော့ Nacho ရဲ့အပြောင်းရွှေ့ကိုAC Milan အသင်းကအရခေါ်ဖို့နဲ့အထူးသဖြင့်အငှားနဲ့ခေါ်ဖို့လုပ်နေတာပါ Real ရဲ့ Zidane ကတော့သတင်းတောက်တူကမေးတယ်ဒီနေ့ရာသီအပြောင်းရွှေ့ကဘာလဲဆိုတော့မင်းတို့ခေါ်မှာလားဆိုတော့ပြက်ပြက်တသားညင်းနေငါတို့လုံးဝခေါ်မှာမဟုတ်ဘူးလို့ပြောထားတယ် Eden Hazard ဟာကိုလေးချိန်နေအများကြီးတက်နေတဲ့အတွက်မီဒီယာတွေကဝေဖန်နေကြတဲ့အချိန် Zidane ကတော့ဒါဟာအပြစ်မဟုတ်ပါဘူးသူ့အနေနဲ့အမကြခင်ကျွန်းမှာအကောင်းဆုံး body shape ရမှာပဲဆိုပြီးတော့ Eden Hazard ဘက်ကနေကောက်ွယ်ပြီးပြောသွားတယ် Zidane အနေနဲ့အခု Hazard ကကြက်ခိုင်မှုပြန်ကောင်းပြီးတော့သူ့ရဲ့ပုံမှန် body fit ပုံစံပြန်ဖြစ်လို့ရှိရင်ကလပ်
သင်းမှာပြန်လဲသုံးဆွဲမယ်လို့လည်းဇီဒန်ဘက်ကပြောထားပါတယ်။ Juventus အသင်းကလက်တလုံးမှာကစားမတွေကိုခေါ်ဖို့လုပ်နေတဲ့အချိန် Arsenal အသင်းကခေါ်ဖို့စိတ်ဝင်စားနေတဲ့ Hassan Aouar ကိုတရားဝင်ကားလမ်းမှုတစ်ခုပြုလုပ်တော့မယ်လို့ဆိုပါတယ်။ Pia လိုကိုတိုင်ကကွင်းလေကစားမကောင်းကောင်းတယောက်ကိုသူလိုချင်တဲ့အတွက်ပြင်သစ်ကလပ်လီယွန်ရဲ့ Hassan Aouar ကိုခေါ်ချင်တာပါ။ Arsenal အသင်းက Aouar ကိုခေါ်ဖို့တောက်လျှောက်ကြိုးပမ်းနေတဲ့အချိန်နှစ်ဖက်အသင်းကြားမှာပြောင်းရွှေ့ခြင်းကိုသဘောတူညီမှုမရတဲ့အချိန် Juventus အသင်းကတော့ Hassan Aouar ကိုအရခေါ်ဖို့ကမ်းလှမ်းမှုတွေပြုလုပ်တော့မယ်လို့ဆိုပါတယ်။ Italy media တွေရဲ့အဆိုအရလီယွန်တောက်ဆိုမဲ့ပြောင်းရွှေ့ခြင်းကို Juventus ကပေးချေသွားပြီးတော့အရခေါ်ယူသွားနိုင်ပွဲရှိတယ်လို့ဖော်ပြထားပါတယ်ဆိုတော့ Arsenal ကလပ်အသင်းတွေနဲ့တကယ်လို့သာ Hassan Aouar ကိုခေါ်ချင်ရင်အမြန်ဆုံးခေါ်ယူရမှာလည်းဖြစ်ပါတယ်။ဒါအပြင် Paris Saint-Germain အသင်းကတော့အခု Bayern Munich ကထွက်တော့မယ်ဆိုတဲ့ Alaba ကိုသူတို့စိတ်ဝင်စားနေသလို Camavinga ကိုလည်းသူတို့ခေါ်ချင်နေဆိုပြီးသတင်းတွေမှာတောက်လျှောက်ရှိတယ်။နောက် PSG အသင်းကအခုလောလောဆယ်မှာသူတို့အနေနဲ့အဓိက target ထားနေတာက Neymar နဲ့ Kylian Mbappe နှစ်ယောက်ကိုပဲတက်တန်းတိုးဖို့အဓိကကြိုးပမ်းနေတယ်လို့ဆိုတာပါ။ကစားမနှစ်ယောက်စလုံးက2022ခုနှစ်မှာစာချုပ်တက်တန်းကုန်ဆုံးမှာဖြစ်လို့သူတို့အဲ့ကစားမနှစ်ယောက်ကိုနောက်ရာသီမှာဈေးလျှော့ပြီးရောင်းသွားရတဲ့အနေထားရှိတာကြောင့်ကစားမနှစ်ယောက်ကိုစာချုပ်သစ်ချုပ်ဆိုဖို့ကအဓိကလှုပ်ဆောင်နေတယ်လို့ Thomas Tuchel ကပြောခဲ့တာပါဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသင်းတွေကိုတင်ဆက်ပေးတာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသင်းတွေကိုနားဆင်ကြတဲ့ကြည့်ရှုကြတော့ UK Matchday ရဲ့ Facebook နဲ့ YouTube Channel ကို follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့ season ကိုဒီမှာပဲဆုံးသက်ပြစေအားလုံးကိုကျေးဇူးတင်ပါဗျာ